I'm so proud of you.
ဟုတ်ချစ်တယ်ပြိတ္တကြီးအားလုံးကိုအန်ဒီယာလည်းချစ်ပါတယ်လို့အားလုံးကိုပုဂ္ဂိုလ်ချစ်တယ်ပြိတ္တကောမချစ်တယ်ပြိတ္တကောဥက္ကောအမြင်နေလွဲမှားနေတဲ့ပြိတ္တတွေရောအားလုံးကိုအန်ဒီယာချစ်ပါတယ်လို့အန်ဒီယာရောဘယ်လိုပဲဖြစ်နေဖြစ်နေဥက္ကောအမြင်မကြည်လင်ဘူးဆိုလဲသူတို့အမြင်မှာတစ်ခုခုသူတို့အမေတယောက်ကတော့မှာပဲအန်ဒီ 2012ပြီးတော့စရိတ်ရန်လိုက်ဖတ်လိုက်တယ်ဘာဖြစ်လို့နိုင်ငံခေါင်းဆောင်ကြီးတွေလော်တွေဘာလို့ပြောင်းလာလဲဘာလို့လက်ခံလာလဲအမေရိကန်နိုင်ငံမှာသမ္မတဥပမာလက်ထက်မှာဒီဟိုပြောလိုက်တယ်ဒီဟာတွေကလွတ်တော်တွေမှာတင်ပြရတယ် တခြားနိုင်ငံတွေကဘယ်လိုလော်တွေဖြစ်လာလို့လက်ခံလိုက်တယ်ဆိုတာမျိုးတွေရှိတယ်နောက်တစ်ခုရှိတယ်သမီးရဲ့အဲ့ဒီ ရှင်းချရတဲ့အချောက်ကြီးအချောက်ချောက်ချင်းမင်းဘာဖြစ်လာလို့ရိုင်းဆိုင်တဲ့အသုံးလို့ဖြစ်ချက်မှာသူတို့စိုက်ကိုဝင်လာနိုင်တယ်စိုက်ကောလော်ဂျစ်အရာအဲ့ဒါမှစိုက်ကိုဖြစ်တာမွေးတော့စိုက်ကိုဖြစ်လာတာမဟုတ်မွေးတော့ကသူကလေလူချင်းချက်တယ်သူတို့ယောက်ျားယောက်ျားလေးချင်းချက်တယ်မင်းကလေးကလည်းမင်းကလေးချင်းချက်မယ်ချစ်လို့ရတယ်ဒါပေမဲ့အမင်းလေးချင်းကလားနင်းသုံးမကြဘူးယောက်ျားယောက်ျားနင်းဘာဖြစ်လ